မြန်မာနိုင်ငံကြက်ချိန်ဒီအတင်းဟာတစ်နှစ်ကိုငွေကြက်တန်း1200နီးပါးသုံးဆွဲနေရပြီးပြည်တွင်းလုပ်ငန်းရှင်တွေလည်းပါဝင်ကူညီဆောင်ရွက်ပေးဖို့မျှော်လင့်တယ်လို့အတင်းဥက္ကဋ္ဌကပြောပါတယ်။အောင်ကိုကိုလက်သတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံကြက်ချိန်ဒီအတင်းရဲ့အချိန်80မြောက်ဘောဟုကောင်စီအစည်းအဝေးကိုနေပြည်တော်မှာရှိတဲ့အတင်းရုံးချုပ်မှာဇူလိုင်လ25ရက်နေ့ကကျင်းပပြုလုပ်ခဲ့ပြီးတော့အစည်းအဝေးမကျင်းပခင်အတင်းရဲ့ဥက္ကဋ္ဌကလုပ်ငန်းရှင်တွေအနေနဲ့ပါဝင်ကူညီဆောင်ရွက်ပေးဖို့မျှော်လင့်တဲ့အကြောင်းကိုခုလိုပြောဆိုခဲ့တာပါ။အားလုံးသိတဲ့နိုင်ငံပါပဲ။လက်ရှိအတင်းကတနည်းတနည်းကိုငွေကြက်တန်း1200နီးပါးသုံးဆွဲနေပြီးတော့အဒီထဲက62ရာခိုင်နှုန်းကတော့ပြည်ပအလူရှင်တွေရဲ့ထဲဝင်ငွေတွေဖြစ်တယ်လို့သိရပါတယ်။ကျန်ရှိတဲ့ရှိရာခိုင်နှုန်းကတော့အတင်းကရှာတဲ့ရမုံငွေနဲ့ချက်မရင်းနဲ့အာကစားဝင်ကြီးဌာနရဲ့ထောက်ပံ့ငွေတွေဖြစ်ပြီးလက်ရှိဝင်ကြီးဌာနကကြက်တန်း30ကျော်ထောက်ပံ့ပေးထားတယ်လို့လည်းဆိုပါတယ်။နိုင်ငံမှာပါဝင်ဖို့ကဘာပေါ်မှာကျက်ချင်တဲ့လူတွေတော့160ရာခိုင်ဒီအခြေခံဒီကျက်ချင်တဲ့ဘာသာတွေလိုက်လာဆောင်ရွက်လာဖြစ်တယ်ပြည်သူတွေကလည်းရွေးကောင်းချီချီနဲ့ကျွန်တော်အားပေးကြတယ်ကျွန်တော်တို့ကျွန်တော်တို့ပြည်သူတွေရဲ့လိုအပ်ချက်ကိုစေတနာကျွန်တော်တို့ကြက်ချင်တယ်အဖို့ကိုကျွန်တော်တို့ခါကြည့်လို့ပြောပါမယ်စေတနာဝင်တဲ့တက်တယ်ဆောင်ရွက်တာဖြစ်တယ်ပြည်သူတွေကလည်းအော်ဒီလိုရစေတနာနဲ့လာလို့တာဖြစ်တယ်ဘာလို့လဲလိုအပ်ချက်ကိုပုံဝင်ရေးပြောပါမယ်ကြက်ချင်တွေကလည်းပုံဝင်ရေးဟာလာကျွန်တော်တို့ပြည်နေနိုင်လာဆိုပြီးတော့အားပေးကြည့်လို့ချက်ချင်းဒီအတင်းရဲ့ရုံခွဲတွေကိုနေပြည်တော်ကောင်စီရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းအပါအဝင်ပြည်နယ်တိုင်းဒေသကြီး18ခုမှာဖွင့်လှစ်ထားပြီးမြို့နယ်ပေါင်း330မှာအတင်းရဲ့ရုံခွဲတွေကိုဖွင့်လှစ်ထားတယ်လို့ဆိုပါတယ်။လက်ရှိမှာတော့အတင်းအဖွဲ့ဝင်အနေနဲ့စေတနာဝန်ထမ်းအင်အား 48,900 ကျော်ရှိတယ်လို့လည်းသိရပါတယ်။ကျွန်တော်အောင်ကိုကိုလည်းနေပြည်တော်တင်ပြပို့ထားတာပါ။